ံများကိုတရားဝင်သွားရောက်လှုပ်လှုပ်ကိုင်းမဲ့သူတွေရဲ့ဒုက္ခလာစာကိုနိုင်ငံတော်တင်သွင်းရတာမျိုးမဟုတ်ဘဲမိသားစုထံတရားဝင်လမ်းကြောင်းကနေလွှဲပို့ရမှာဖြစ်ပြီးပြည်ရင်းရှိဘဏ်များနဲ့သွားရောက်မဲ့နိုင်ငံမှာရှိတဲ့ဘဏ်တွေနဲ့ချိတ်ဆက်ထားတဲ့မြည်သည့်ဘဏ်ကမဆိုးလွှဲပို့နိုင်တယ်ဟုလုံသမောင်းဝင်ကြီးဌာနရဲ့အသိပေးကြေညာချက်အရသိရပါတယ်2023စက်တင်ဘာတရက်ကစပြီးပြည်ပလုံသားတွေရဲ့ရရှိမဲ့လုခလာစာတွေကအနည်းဆုံး25ရာခိုင်နှုန်းကိုတရားဝင်ဘဏ်စနစ်ဖြစ်စေမြန်မာနိုင်ငံတော်ဗဟိုဘဏ်ကခွင့်ပြုထားတဲ့ Remittance Business License ရရှိထားတဲ့သူများထံကဖြစ်စေချိတ်ဆက်ထားတဲ့နိုင်ငံတကာငွေလွှဲဝင်ဆောင်မှုလုပ်ငန်းများထံကဖြစ်စေတစ်လကိုတစ်ကြိမ်ဒို့မဟုတ်အများဆုံး3လလင်းတစ်ကြိမ်စုစုပေါင်း3လစာရဲ့25ရာခိုင်နှုန်းကိုမိသားစုထံကိုလွှဲပြောင်းပေးပို့ရမယ်လို့သိရပါတယ်ဘန်သူဘန်စနစ်ဆိုရာဟာမြန်မာပြည်မှာရှိတဲ့မိမိအကောင့်ဖြစ်စေမိသားစုဝင်အကောင့်ဖြစ်စေပြည်ပကနေလွှဲလို့ရတဲ့ဘန်တွေကိုအသုံးပြုပြီးတော့ဒိုင်းရိုက်ဘန်အကောင့်ထဲကိုထည့်ထားဖြစ်ပြီးလိုတဲ့အချိန်မှာထုတ်သုံးလို့ရတယ်လို့ဆိုပါတယ်အလုသမားများရဲ့မိသားစုဝင်များအနေနဲ့လွှဲပြောင်းပေးဖို့ငွေများကိုထုတ်ယူတဲ့အခါမြန်မာနိုင်ငံတော်ဗဟိုဘဏ်မှထုတ်ပြန်ထားတဲ့ညွန်ကြားချက်နဲ့အညီတွက်ချက်၍မြန်မာကျပ်ငွေဖြစ်ပြန်လည်ထုတ်ယူခွင့်ရှိတယ်လို့ဆိုပါတယ်ပြည်ပကိုသွားရောက်မဲ့လုံသမားတွေအနေနဲ့လည်းဗန်ဆိုင်ရင်းစောက်ဖွင့်ချင်းကလေးကမိမိသွားမည့်နိုင်ငံကနေငွေလွှဲလို့ရလားစုံစမ်းပြီးမှသာဗန်ဆိုင်ရင်းဖွင့်ဖို့လုံသမားဝင်ကြီးဌာနအသိပေးကြေညာချက်မှထည့်သွင်းပြောကြားထားပါတယ်ပြည်ပလုံသားများရဲ့လစာငွေလွှဲပြောင်းတာနဲ့ပတ်သက်ပြီးပြည်ပအလို့အကိုင်းအကျိုးဆောင်လိုင်စင်ရရှိသူအေဂျင်စီနဲ့အလုံသမားတွေအကြောင်းချုပ်ဆိုရမယ့်သဘောတူစာချုပ်မှာထည့်သွင်းချုပ်ဆိုရမှာဖြစ်ပြီးသဘောတူစာချုပ်ဖောက်ပြန်ကြောင်းစီစစ်တွေ့ရှိပါကအဆိုပါအလုံသမားကိုနောက်တစ်ချိန်ပြည်ပထွက်ခွာလုံကိုင်းခွင့်၃နှစ်ပိတ်မီဖြစ်တယ်လို့သိရပါတယ်ရှင်။